ตัวเนี่ยอันนี้ว่าเสียเสียใจจะกูจะซ้อนเลยอันนี้กูยังเลยส่วนงูเนี่ยส่วนอันนี้อันนี้ว่าเนี่ยดีดีมาจะแก้ใช่ไหมอยู่ยังอันนี้ดีมาจะแก้ใช่ไหมอยู่ยังอะไรอย่างเงี้ยสรุปไอ้ที่มาอันนี้ว่ากูสู้กับสามีอ่ะเนาะต้องเล่นต้องว่าเลยกูสู้เล่นสู้อะไรแล้วกูมีทางสู้ตัวจี้อ่ะรู้กูอันนี้ว่ากูโยโซ่เนาะชาเลยชาไปเลยกูก็เลยชาเลยสู้เลยสู้อะไรแล้วกูมีทางสู้ตัวจี้อ่ะรู้กูอันนี้ว่ากูโยโซ่เนาะชาเลยชา
ကိုဝင်ပြီးပါအဲ့လိုပေါ့နော်ဆိုတော့ဒါကလေးဒီလိုပါပဲဒါနည်းနည်းပေါ့ဆုတော့ဆုတတ်မှာပေါ့လေဒါကြီးကလည်းတစ်ချိန်ဒါဟိုရှိတစားလေးမရှိဝင်စားလေးလိုအပ်ရင်တော့လေဒါကြီးကအကုန်လုံးထုတ်ပေးကြအောင်ပါပဲလေဆိုတော့ရှိရဲ့ချိန်ထုတ်လိုက်တာပေါ့အဲ့ဒီကဝါသနာလည်းပါတယ်အမှန်တကယ်တော့ဒီရွှေရတော့ပူပေါင်းတာပေါ့နော်ဒီကြောက်တယ်ပဲဆိုတော့ရှုံးပြီဘာမှလည်းတုံးလို့မရဘူးအဲ့မဲ့အဒီဝါကျအကြောက်ကလေးနဲ့ချစ်တော်တယ်အဲ့ဒီကြောက်ကလေးကိုဖြစ်တာပေါ့နော်ဆိုတော့အဲ့လိုကြောက်အင်ကတားတယ်အခုဒီရွှေရတော့အမှန်တကယ်လိုအပ်တယ်ဆိုရောင်းလိုက်တာလည်းချက်ချင်းအစင်းကြီးတယ်အဲ့လိုကကြိုက်တယ်နော်အားကြောင့်လို့လည်းပေါ့နော်ကိုကြိုက်တဲ့ပစ္စည်းပြင်ဒီရွှေကြတော့တကယ်လိုအပ်ရင်ရောင်းသုံးလို့ရအောင်လို့ဆိုလို့ရွှေလဲဘူးဝယ်ပစ်ခဲ့ရဲ့နော်အဲ့လိုရွှေဝယ်တယ်လို့လည်းကိုကုရတော့တွေ့တဲ့ဒီလည်းရဲကြိုက်တယ်တွေ့တဲ့ကြိုက်ကြောက်တယ်ဆိုလည်းအဲ့လိုဝယ်ပစ်တယ်ဟိုကြောက်တံမိုးကြီးရဲ့ဆိုရွှေနဲ့လုပ်တယ်ကြောက်တံမိုးနဲ့လည်းဆိုရင်ဟိုဒီရွှေဘူးရွှေဘူးလို့ခေါ်တယ်ရွှေနဲ့ဆက်တယ်ဟာလုပ်တယ်ဟိုဝယ်နဲ့လုပ်တယ်ပေါ့နော်ဘာလို့ဆိုအတူတော့ဟိုကားတိုင်းမှာလည်းဒီတတိကန်လို့ဆိုတော့ fancy ရဲ့အရင်လဲဝတ်ရစိုးစိုးပိုင်းဆို fancy ရဲ့အရင်ဝယ်ပစ်တယ်ကွာနောက်ကျတော့ fancy ရဲ့ဝယ်နှမျောသွားရောတုံးပြီးတော့လည်းငကားပဲဘာမှလည်းဟိုလေးမဖြစ်ဘူးဟိုပြန်လဲရောင်းလို့လည်းမရဘူးလေသူများအဲ့လိုပေးလိုက်တာပါပဲကိုဂျန်နဲ့အစင်ကြီးရဲ့လို့ကိုဂျန်နဲ့ဇပုတ်ကိုလည်းပုံပေးလိုက်တာပါတော့အခုဒီဟာကျတော့ကျွတ်တက်လေးကျတော့ကိုကြိုက်တော့လုပ်တာတော့အမြဲတမ်းလည်းကိုရှင်မလည်းကျွတ်တက်ကြောင့်လည်းရှိနေရဲ့တော့ဒီခုနပြောရွှေရတော့လိုအပ်ရင်လည်းဒါကိုထုတ်ခွဲရောင်းချဖို့အတွက်နေလည်းအလိုအားကစဉ်းစားပြီးစုပစ်တာပါ तू ကမသိဘူး तू ကမသိဘူးအတကတန်ဒီမှာကိုကကိုပဲစုတယ်ကိုကိုဝယ်ထားတယ်တော့ကျွန်တော်ကိုထုတ်ဝေးလိုက်မှ तू သိရဲ့တော့အခက်ခဲလို့လည်းဆိုဒီမဲ့လေးဒါရှိရဟာဘယ်တော့မှလုပ်ထားတယ်ပါကျွန်တော်အော်ဒီလိုပဲပေါ့အစီအမေတဲ့ချိန်လုပ်ထားလိုက်တာပေါ့နော်ဆိုတော့သူလည်းအတက1နေတာအံဝေါ်သွားတာပါလေစောစောပဲတော်တော်သူတို့ရတော့ကြောက်တယ်တော့မလုပ်စင်ချင်ဘူးရွှေတော့လောက်ပါတော့ပြောတယ်ကြောက်တယ်ကတော့ဟိုရောင်းလို့ခဏပြောတယ်ပေါ့အရှုံးများတဲ့အတွက်ဆိုမလုပ်စင်ဘူးဆိုတော့ तू ကမသိဘူးအဲ့ဒီကလုပ်ပြီးမှပဲသိတယ်အဲ तू သိပြီးတော့လုပ်တယ်ဆိုတော့တိတ်မရှိဘူးပေါ့နော်